ကျွန်တော်စူးစမ်းဖို့လိုအပ်သေးကြောင်းဒီပွဲမှာအပြေပေါ်ခဲ့ပါတယ်ဆိုတဲ့ Khamzat Chimaev ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ RT Entertainment Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကဘာပေါ်မှာပရိသတ်စိတ်ဝင်စားမှုအများဆုံးဖြစ်တဲ့ UFC ပြိုင်ပွဲကတော့သူတို့ရဲ့ပွဲစဉ် 273 ကိုမနေ့ကမနက်ပိုင်းမှာပဲကျင်းပပြီးစီးခဲ့ပါပြီပြိုင်ပွဲကိုတော့ American ပြည်တော်စု Florida ပြည်နယ် Jacksonville မြို့ကV1 Star Veteran Memorial Area နာမှာကျင်းပခဲ့တာပါပွဲစဉ်ပေါင်းများစွာပါဝင်ကစားခဲ့ကြတဲ့အထဲကမှပရိသတ်စိတ်ဝင်စားမယ်ခေါင်းပွဲ၃ပွဲကို review နေနဲ့ကျွန်တော် RT ကတင်ဆက်ပေးကြပါတယ်ပထမဆုံးပြောပြပေးမယ့်ပွဲစဉ်လေးကတော့ဒီပြိုင်ပွဲရဲ့ခေါင်းပွဲဖြစ်သလိုFeatherweight Dan Champion လူပွဲလည်းဖြစ်တဲ့ Alexander Volkanovski နဲ့ Korea Fighter တယောက်ဖြစ်တဲ့ The Korean Zombie တို့ရဲ့ပွဲစဉ်လေးပါလက်ရှိ Champion ဖြစ်တဲ့ Alexander ကတော့အသက်33နှစ်ရှိပြီဖြစ်ပြီး MMA ပွဲပေါင်း25ပွဲကစားထားရမှာ24ပွဲကိုအနိုင်ရရှိထားခဲ့ပြီးတော့တပွဲသာရှုံးနိမ့်ထားခဲ့တာပါ UFC ပြိုင်ပွဲကို2016ခုနှစ်မှာပဲစတင်ရောက်ရှိလာခဲ့တဲ့သူဖြစ်ပြီးတော့ကစားထားသမျှပွဲတိုင်းကိုလည်းအနိုင်ရရှိခဲ့တာပါနောက်စကူဒီဇင်ဘာလမှာ Max Holloway နဲ့ကစားခဲ့ပြီးတော့အနိုင်ရရှိခဲ့တဲ့နောက်မှာတော့ Featherweight တန်းရဲ့ Champion တယောက်ဖြစ်လာခဲ့တာပါဒီနှစ်ပွဲမတိုင်ခင်အထိသူဟာဆိုရင် Max Holloway Brian Ortega တို့နဲ့ Champion ကာကွယ်ပွဲတွေထိုးသက်ခဲ့ပြီးတော့နှစ်ကြိမ်စလုံးမှာလည်းအကောင်းဆုံးအနိုင်ယူပြထားနိုင်ခဲ့တာကြောင့် Champion တယောက်ဖြစ်ဆက်လက်ရည်တည်နေခဲ့တဲ့သူပါ Alexander ကိုစိန်ခေါ်လာတဲ့သူကတော့ Korea Fighter တယောက်ဖြစ်တဲ့ John Chan ဆောင်ဖြစ်ပြီးကိုရီးယားဇွန်ဘီလို့လည်းလူသိများနေတာပါ35နှစ်အရွယ်ဒီဖိုက်တာကြီးကတော့ MMA သာမကပဲကစ်ပေါင်စင်ပွဲတွေမှာပါကစားခဲ့ဘူးတဲ့သူတယောက်ပါ MMA မှာတော့24ပွဲကစားထားရမှာ18ပွဲနိုင်ပြီးတော့9ပွဲရှုံးဆိုတဲ့ရလက်ကူလည်းပိုင်ဆိုင်ထားခဲ့တာပါနောက်17ခုနှစ်မှာစတင်ခဲ့တဲ့သူ့ရဲ့ UFC ခရီးစဉ်အတွင်းမှာချန်ပီယံလူပွဲ2ချိန်အထိထိုးသက်ခွင့်ရရှိခဲ့တာပါအချိန်ကတော့အခုကစားခဲ့တဲ့ Alexander နဲ့ပွဲစဉ်ဖြစ်ပြီးပထမဆုံးအချိန်ကတော့2013ခုနှစ်က Jose Aldo နဲ့ပဲပွဲဖြစ်ပါတယ်။ကံမကောင်းစွာနဲ့ပဲနှစ်ပွဲလုံးမှအရေးနှိမ့်ခဲ့တာကြောင့် Champion ဆုနဲ့ဝေးကွာမြဲဝေးကွာနေစေ Fighter တယောက်ပါ။နောက်ပိုင်းမှာ Korea တွေရဲ့ထုံးစံတိုင်းစစ်မှုမထမ်းမနေရဥပဒေကြောင့်စစ်မှုထမ်းနေရတာဖြစ်ပြီးစစ်မှုထမ်းရကနေပြန်လာပြီးတဲ့နောက်ပိုင်းမှာတော့ UFC ပွဲစဉ်တွေကိုပြန်လည်ထိုးသက်နေခဲ့တာပါ။ပွဲအကြောင်းကိုအတိုချုပ်ပြောရမယ်ဆိုရင်တော့ Alexander Volkanovski ကတော့ The Korean Zombie ကိုစတုတ္တအချီမှာပဲခြေမုံနိုင်ယူနိုင်ခဲ့ပြီးတော့ဒိုင်ပွဲရက်နဲ့အနိုင်ရရှိသွားခဲ့တာပါပွဲအတွင်းမှာတော့ပွဲစကလေးက Fighter 2ယောက်ရဲ့လက်ရည်ကွာခြားချက်ကြီးမားခဲ့တာဖြစ်ပြီး Alexander ကပဲဖိအားပေးကစားနိုင်ခဲ့တယ်ဗျ The Korean Zombie ဘက်ကတော့ခံစစ်သာရှိနေပြီးတော့ထွက်လာတဲ့လက်သီးချက်တွေကလည်းအလက်ဇန္ဒားကိုနာကျင်သွားစေဖို့အတွက်လုံလောက်မှုမရှိခဲ့ပါဘူးပထမချီပြီးကနေကြတဲ့က The Korean Zombie ရဲ့အခြေအနေကတော့တိတ်မဟန်တာကိုတွေ့မြင်ခဲ့ရတာဖြစ်ပြီးရိုင်းတိုင်တိုင်နဲ့ဆက်လက်ရှင်ပြိုင်နေခဲ့ရတာပါဒုတိယအချီမှာတော့ပွဲရဲ့အဖြစ်ပေါ်လူနီနီဖြစ်သွားသလိုအလက်ဇန္ဒားကကြီးပဲမနာတမ်းထိုးနေခဲ့တာကြောင့်ကိုရီးယားသားတယောက်အနေနဲ့ခဏခဏလဲကျသွားခဲ့ရတာပါဒီနေရာမှာကျွန်တော်တို့ချီကျူးရမှာကတော့ The Korean Zombie ရဲ့ဇွဲနဲ့စိတ်သက်ဖြစ်ပြီးပြန်ဘက်ကိုတေချာပေါက်နီပါရှုံတော့မဲ့အခြေအနေမှာလုံးဝလက်မမြောက်ခဲ့ပဲစတုတ္တအချီတီတင်းခံပြီးတော့ကစားသွားခဲ့ရတာပါစတုတ္တအချီမှာတော့ The Korean Zombie ကတော့မတ်တက်တောင်ကောင်းကောင်းမရက်နိုင်တဲ့အချိန်မှာ Alexander ကလည်းတိနေခဲ့ပြီးတော့ဆက်လက်လက်သီးချက်တွေထိုးသွင်းနေခဲ့တာကြောင့်ဒိုင်လူကြီးကဂျာကနေပွဲကိုရနာပေးခဲ့ရပြီးတော့လက်ရှိချန်ပီယံကပဲချန်ပီယံတယောက်ဖြစ်ဆက်လက်ရည်တည်သွားနိုင်ခဲ့တာပါဒါကြောင့်လက်ရှိချန်ပီယံဖြစ်တဲ့ Alexander Volkanovski ကတော့သူရရှိခဲ့တဲ့ချန်ပီယံခပ်ပတ်ကို2019ခုနှစ်ကနေယခု2022ခုနှစ်အတွင်းထိကာကွယ်သွားနိုင်ခဲ့တာဖြစ်ပြီးတော့နောက်လာမယ့်ပွဲစဉ်တွေမှာလည်းဘယ်လောက်ထိချန်ပီယံခပ်ပတ်ကိုကာကွယ်သွားနိုင်မလဲဆိုတာကလည်းကျွန်တော်တို့အနေနဲ့တစ်ချက်ဆောင်ကြည့်ရတော့မှာပါဒုတိယမြောက်ခေါင်းပွဲကိုပြောပြပေးရမယ်ဆိုရင်တော့ UFC Bantamweight Dan Championship ခပ်ပတ်စိန်ခေါ်ပွဲဖြစ်ပြီးလက်ရှိချန်ပီယံဂျာမေကာနိုင်ငံသား Sterling နဲ့ရုရှားနိုင်ငံသားယန်နုရှင်မြိုင်ထိုးသက်ခဲ့ကြတာပါစတာလင်ကတော့အသက်32နှစ်ရှိတဲ့သူဖြစ်ပြီးတော့ MMA ပွဲပေါင်း24ပွဲမှာ21ပွဲနိုင်3ပွဲရှုံးဆိုတဲ့ရလဒ်တစ်ခုထွက်ပေါ်ထားခဲ့တာပါယန်ကတော့အသက်29နှစ်ရှိတဲ့သူဖြစ်ပြီးတော့19ပွဲကစားထားရမှာ16ပွဲအနိုင်ရရှိထားခဲ့ပြီးတော့3ပွဲကတော့အရေးနိုင်ထားပါတယ်ဒီဖိုက်တာနှစ်ယောက်ရဲ့ပွဲကတော့စိတ်ဝင်စားစရာအချက်တစ်ချက်ရှိနေခဲ့တာပါယန်ကတော့ချန်ပီယံဆုကိုအရင်ရရှိခဲ့တဲ့သူဖြစ်ပြီး
2020ခုနှစ်မှာဟိုးစင်းအေဒိုကိုအနိုင်ရရှိသွားခဲ့တာချန်ပီယံဖြစ်လာခဲ့တဲ့သူတစ်ယောက်ပါနောက်တစ်ပွဲမှာတော့လက်ရှိထိုးသရမဲ့စတာလင်ကစိန်ခေါ်ထားခဲ့တာကြောင့်ထိုးသက်ခဲ့ရမှာတော့စီးပေါင်ပြင်ကနေပြန်ဘက်ကိုဒူးတိုက်ပြီးတော့ကန်ခဲ့တာကြောင့်အဆိုပါရလက်ကိုအရှုံးရလက်ဖြစ်သတ်မှတ်ပေးလိုက်ပြီးတော့ချန်ပီယံခပ်ဘက်ကိုလက်လွတ်ပေးခဲ့ရတာပါဒါကြောင့်မလို့ရန်ကသူ့ရဲ့ရှုံးကျွေးကိုပြတ်ဆက်နိုင်ဖို့အတွက် interior ပွဲစဉ်အဖြစ်ဆန်ဟာဂန်ကိုအနိုင်ရရှိသွားပြီးတဲ့နောက်ပိုင်းမှာစတာလင်နဲ့ပြန်ကစားခွင့်ရရှိခဲ့ရတာပါဒါကြောင့်မလို့ဒီပွဲမှာတော့ရန်တယောက်သူ့ရဲ့ချန်ပီယံဆုကိုပြန်လဲရယူဖို့အတွက်စိတ်အားထက်သန်နေခဲ့တာကြောင့် PRB ကစားသွားခဲ့ပါတယ်နောက်ပိုင်းမှာတော့စတာလင်ရဲ့ချုပ်ွက်တွေနဲ့ပဲကစားနေခဲ့တာကိုတွေ့ရှိခဲ့ရတာဖြစ်ပြီးပြန်ပွဲကတော့တော်လေးကိုကြည်ကောင်းခဲ့တာပါနှစ်ယောက်သားအပြန်အလှန်ထိုးသက်နေကြရမှာပွဲချိန်စီသွားတာကြောင့်ဒိုင်းအဆုံးပြတ်ကိုခံယူခဲ့ရတာဖြစ်ပြီးစတာလင်ကပဲအနိုင်ရရှိသွားခဲ့လို့ချန်ပီယံဆုကိုထိန်းသိမ်းသွားနိုင်ခဲ့ပါတယ်ဒါပေမဲ့အဆိုပါရလက်တစ်ခုကတော့ UFC လောကမှာပွက်လို့ရိုက်ခဲ့တာဖြစ်ပြီးအငင်းပွားဖွယ်ရာတွေဖြစ်နေတယ်လို့ရန်ကိုတိုင်ကလည်းသူ့ရဲ့ချန်ပီယံခပ်ပတ်ခိုးခံလိုက်ရတယ်ဆိုပြီးတော့လည်းဆွဆွဲချက်တွေထွက်ပေါ်လာခဲ့တာပါပရိသတ်တွေအမြင်မှာရောအဆိုပါနှစ်ယောက်ရဲ့ပွဲစဉ်ကတော့ဘယ်သူအနိုင်ရရှိသွားတယ်လို့ထင်ပါသလဲစတာလင်ကတော့ပထမတစ်ချိန်လုံးကရန်ရဲ့မှားယွင်းမှုကြောင့်ချန်ပီယံခပ်ပတ်ကိုလွယ်လွယ်ကူကူလေးရရှိခဲ့တာဖြစ်ပြီးဒီတစ်ချိန်တွေ့ဆုံတဲ့အချိန်မှာတော့နှစ်ယောက်သားကြိတ်နဲ့ရှင်မြိုင်သွားခဲ့တာဖြစ်ပြီးတော့နောက်ဆုံးမှာတော့ဒိုင်းအဆုံးဖြတ်နဲ့ပဲစတာလင်ကအနိုင်ရရှိသွားခဲ့တာပါဒါပေမဲ့ရန်ကတော့လုံးဝမချေနှက်ခဲ့တာကြောင့်ပရိသတ်တွေအနေနဲ့ဘသူကပို့ပြီးတော့တာတလဲဆိုတာကိုကျွန်တော်ရဲ့ comment မှာလွတ်လပ်စွာဆွေးနွေးပေးသွားကြပါအောင်ခင်ဗျာနောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ပရိသတ်တွေအားလုံးစိတ်ဝင်စားမှုအများဆုံးရရှိခဲ့တဲ့ Khamzat Chimaev နဲ့ Gilbert ဘန်တို့ရဲ့ပွဲစဉ်အကြောင်းပါဒီပွဲမှာတော့အညွန်တလူလူတက်နေတဲ့ Khamzat ကဘာလဲBJJ ဆရာကြီးဂေဘတ်ဘန်းကဘာလဲဆိုတာကြည့်လိုက်ရတဲ့ပွဲတစ်ပွဲပါခမ်ဇတ်ကတော့ဒီပွဲကို decision နဲ့အနိုင်ရရှိသွားခဲ့တာဖြစ်ပြီးလက်ရှိဝဲသားဝိတ်တန်းမှာအစစ်နစ်ရှိတဲ့ဂေဘတ်ဘန်းကိုအနိုင်ရရှိသွားခဲ့တာဖြစ်ပြီးတော့သူ့အတွက်ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်လာခဲ့တာပါပထမအချီကတော့ခမ်ဇတ်ရဲ့ပွဲလို့ပြောလို့ရနေတာဖြစ်ပြီးသူ့ရဲ့ထိုးသက်မှုတွေနဲ့ energy ကတော့အကောင်းမွန်ဆုံးဖြစ်နေခဲ့တဲ့အချီဖြစ်နေတာကြောင့် BJJ fighter ကိုတော့မှတိတ်တောင်းလို့ဖို့အထိစူးစမ်းသွားခဲ့တာပါပရမအချီတွင်းမှာတိတ်တောင်းလုံနိုင်ခဲ့ပေမဲ့လည်းခန်းစစ်ကောင်းလွန်းတဲ့ဂေဘတ်ဘန်တယောက်ကြောင့်အခွင့်မသာခဲ့ပြန်ပါဘူးအဲဒီလိုနဲ့ပဲပရမအချီပြီးဆုံးသွားပြီးတဲ့နောက်ပိုင်းမှာဒုတိယအချီကိုရောက်ရှိသွားတဲ့အချိန်မှာတော့ဂေဘတ်ဘန်ကနည်းနည်းပူတာသွားခဲ့တာဖြစ်ပြီးသူ့အနေနဲ့ Ground Fighter တယောက်ဖြစ်ပေမဲ့ Sanford MMA မှာ Online Ansano လို့ Fighter မျိုးပြီးတော့ Henry Hoof တို့လို့လေ့ကျင့်ပေးတဲ့ဆရာတွေက Stand Fight သမားတွေဖြစ်နေခဲ့တာကြောင့် Stand Fight မှာကတော့ဂေဘတ်ဘန်ကတော်လေးကိုအကောင်းမွန်ဆုံးရှင်ပြန်ကစားသွားနိုင်ခဲ့ပါတယ်ဂေဘတ်ဘန်ရဲ့တစ်ချက်တစ်ချက်ထိုးချက်တွေကတော့ခမ်ဇတ်တယောက်အထီနာခဲ့တာဖြစ်ပြီး body shot တွေပါဝင်ခဲ့ပြီးမဲ့ခမ်ဇတ်တယောက်တော်လေးကိုမာကုန်မြင့်ခဲ့တာကြောင့်ပွဲကတော့မပြတ်ခဲ့တာပါဒုတိယအချီပြီးကနီး10မိနစ်အလိုလောက်မှာတော့ခမ်ဇတ်ရဲ့လက်သီးထိုးချက်တစ်ခုကြောင့်ဂေဘတ်ဘန်တယောက်လဲကျသွားခဲ့ပေမဲ့လေဂေဘတ်ဘန်ရဲ့ထွက်လာတဲ့ညာဘက်လက်သီးကတော့ခမ်ဇတ်တယောက်ပြန်ပြီးတော့အထီနာသွားခဲ့တာဖြစ်ပြီးလဲကျသွားတဲ့အထိဖြစ်သွားခဲ့တယ်ဗျအဲ့ဒီချိန်မှာလဲဂစ်ဘတ်ဘန်ကပွဲသိမ်းလက်သီးတွေထုတ်ဖို့ပြင်ဆင်ခဲ့ပြီးမဲ့လဲခမ်ဇတ်တယောက်အကောင်းမွန်ဆုံးကာကွယ်သွားနိုင်ခဲ့ပြီးတော့အဲ့ဒီလိုနဲ့ပဲဒုတိယအချီကလည်းပြီးဆုံးသွားခဲ့ရတာပါဒါပေမဲ့ဒုတိယအချီကြီးဂစ်ဘတ်ဘန်ရဲ့မျက်နှာကတော့သွေးတွေထွက်နေခဲ့ပြီးတော့ခမ်ဇတ်ရဲ့မျက်နှာကလည်းရောင်နေခဲ့ပါပြီအနာပေးတဲ့အချိန်မှာတော့နှစ်ဖက်စလုံးရဲ့ coach တွေကမင်းသူ့ကိုအလဲထိုးနိုင်တဲ့လောက်ပါချုပ်ပြီးတော့ထိုးသွားစဲမှဘာညာဆိုပြီးတော့မှသူတို့ရဲ့ fighter တွေကိုအတက်စင်မဲ့စကားတွေကိုပြောသွားခဲ့တာပါအဲ့ဒီလိုနဲ့တတိယအချီစတဲ့အချိန်မှာတော့နယောစလုံး stand fight မှာပဲအပြန်အလှန်ထိုးသက်ခဲ့ကြတာဖြစ်ပြီးတတိယအချီရဲ့အလယ်နားလောက်မှာဂစ်ဘတ်ဘန်ရဲ့ဘယ်ဘက်လက်သီး၃ချက်ကိုခံလိုက်ရတဲ့ခမ်ဇတ်တယောက်အနေငယ်ရိုင်သွားပေမဲ့လည်းသူ့ရဲ့မာကုံနဲ့ပဲပြန်လဲထိန်းသွားနိုင်ခဲ့ပြီးတော့ဂစ်ဘတ်ဘန်ကိုပြန်လဲပြီးတော့ PRB ကစားသွားနိုင်ခဲ့ပြန်ပါတယ်နယောစလုံးကလည်းတယောက်ကိုတယောက်တိတ်တောင်းလို့စူးစမ်းခဲ့ကြပြီးမဲ့နယောစလုံးကတယောက်ကလည်းနဗန်းသမားတယောက်ကလည်းဘီဂျီဂျီကစားသမားတွေဖြစ်တာကြောင့်မအောင်မြင်ခဲ့ပဲနယောစလုံးရဲ့ညနာမှာလည်းသွေးတွေရဲသွားခဲ့တာပါအဲ့ဒီလိုနဲ့ပဲတုံးကြီးစလုံးဘသူမှအနိုင်ရှုံးရလက်မပြတ်သားခဲ့တာကြောင့်ဒိုင်အဆုံးပြတ်ကိုခံယူခဲ့ရတာဖြစ်ပြီးဒိုင်သုံးယောက်စလုံးကအသက်လဲငယ်တက်လူတယောက်လည်းဖြစ်နေတဲ့ခမ်ဇတ်ရှမန်းအက်ကိုအနိုင်ပေးလိုက်လို့အဲ့ဒီပွဲမှာပဲခမ်ဇတ်ကအနိုင်ရရှိသွားခဲ့တာပါအမတ်တွေကိုပြန်ကြည့်လိုက်မယ်ဆိုရင်လေပထမဒဏ်ရဲ့အမတ်ပေးမှုကတော့ဂစ်ဘတ်ဘန်အတွက်28မဲ့ခမ်ဇတ်ရှမန်းအက်ဖ်တက်29မဲ့ဒုတိယဒဏ်ရဲ့အမတ်ပေးမှုကလည်းဂစ်ဘတ်ဘန်အတွက်28မဲ့ခမ်ဇတ်ရှမန်းအက်ဖ်တက်29မဲ့နဲ့
Tatia Tangale, Eddie Lube, Nasa, Nasagune, Khamzat Tiogado, Tanitonga Lunya, Tamatamatama, Aquanebe, Gibber Bangu, Anayashi Dwagge, Biro, Champion Kapago, Sinko, Yashi Dwaggeraba, Leshi Champion, Usmango, Sinko, Gimbiani, Khamzat Garo, Usmango, Shontare, Gibber Bangu, Dibuema, Tedang, Zabima, Amane, Anayashi Dwaggerajo, Champion Kapa, Lubuetu, Sende, Pippi Luro, Piolo Maya, Dire, Chini de Cuba. Kulu Leswane da Soyin Usmango Shimyang Dome Soyino Shombo Yagano Mianigera Pibi Dijane Mama Amyaji Piesin Taya Omaba Khamzat Dibwe Anayashi Muja Yanombi Nayalago Tenta Nangebi Mele Ayen Pwere Lumio Patama Chi Dudia Chine Pwemepia Kedlo Dibwe Malet Tolego Yongan Dwagayaraba Tabien Pwebi Malet Khamzat Tiagaro Tano Akua Sabi Ayenata Pujuzabu Lo Ababi Dugo, Puetrima, Anayashi on Lobo, Chuza Gabi Mele, Tabeme, Puetan, and Geno, Mashige Babu, Eddie Buevo Chivido, Geno Kugo, Bobido, Motivated Chilababi, Geno Nabuari, Tudabu, Ajengata, Bobido, Chuza, Dwama Basu Vidole, Khamzat Diogaro, Puha, Wingan Dwagera, Gibber Bandi Negaro, Asuba Yalago, Longwago, Machina Keraja, Chinae, Khamzat Shema Fne, Machi Web, and a Twisson Bibule, Pocha Dwageva, Dire. Pray the dream, Yemayo, a suba neo ye, Puedema, Baduga, Atayashi Dwadelu, Timadre, Aku Tain Sobiane, Anayashi Dware, Khamzat Tiogawe, Puedrima, Atayashi Dwagerala, Tamamo, Kibbe Bangabe, Atayashi Dwagger, the last Suragule, Chenoya Kumama, Lulaswa, Sunubi Dwajavan Kumya, Chishu Pitwajade, Tiochin, Tiochinzangu, Chisu, a two tishibare, Chenaria, Chenema, now yet Madunida, Puedinine, Casada Marie, Chownego, Tinsa Pidwama Pilu. Channel subscribe below at the Goose, Low Pizza Jabon Kamia, Janogaro, Tinsa Pidwaretu, Ati Web Chipare, General Nayatima, Pianless on Lujabam Kamia.